si jamma se chanda re loya sanda piwa se jang kamu mingala pshibhasi ya alunga phya miyasau yarana daya miyasau yarana danga miyasau yarana yarana miyatomadu aha Yudhimyanu lesomovi shikobuso pumyomangliyo grochado takisa karva panama kudu sirana pshavyadu cha Shani kama savi dashi jin jamma jin kong avala piwa jin jam jin ya chi jin sa shino Kanyu chanda mingla bongnu ni pisum jini ni ban yao jangduro bongnu jin liyao jin jan joko ato nanya gongni pshivi Dukkha khatin chunyin yamam yani bando limya so so kosi ko ngap yama piulwe nanya basi Dhammi Dhammadita Namo Dada Bhagavato Arahato Dhamma Dhambo Dada Namo Dada Bhagavato Arahato Dhamma Dhambo Dada Namo Dada Bhagavato Arahato Dhamma Dhambo Dada Dandaranangisami, Damandaranangisami, Dangandaranangisami. Dudiyambi, Bodandaranangisami, Dudiyambi, Damandaranangisami, Dudiyambi, Dangandaranangisami. Dadiyambi Bodhandaranangisami, Dadiyambi Dhammandaranangisami, Dadiyambi Dangandaranangisami. Dadiyambi Bodhandaranangisami, Dadiyambi Dhammandaranangisami, Dadiyambi Dangandaranangisami. Taranagamanam Paripounam. Anadi bada viramani dekhavarandamadi yami. Anadi bada viramani dekhavarandamadi yami. Adena dana viramani dekhavarandamadi yami. Adena dana viramani dekhavarandamadi yami. Kami dume sasara viramani dekhavarandamadi yami. Udavada viramani dekhavarandamadi yami. Udavada viramani dekhavarandamadi yami. Turamiriya misabhamada thana viramani dekhavarandamadi yami. Turamiriya misabhamada thana viramani dekhavarandamadi yami. Tidrani na taha pinsa dilandaman darugan gadawa abamadi na tambadita. Tadanaro ni natangaya ngasashini. Kwasa dagri tandoya kunase chakuni. Trinjo lavi chotoye. Natang saliguni. Odovala sadiye. Yangudaini daji meyangum yune. Tadanayo nitana. Tadanaro tonga piyamwai uzi tana. Sabudiri bhaimano duen sinjimba pilo adi.
Dhamma Pusa, Dhamma Dhabin Bhanai. Jesu Shem Viva Miyane, Jesu Shigetu Miyago Uthai Thavye. Uwen Sui, Dhoge Di Uwen Midasu Kongshe Mien Yerana. Ujjo Men Dho E San Midasu, Dholong Me Sedai. Usain Dhan Nai Mo, Dho Thata E. Mr. David Price, Talking Imyatong Midasu, London, New England, Nanganui, Amada Dana, Dama Dana, Pipsin, Hoja Ado, Loga Daru, Dem Yabuda, E. Chubanche, Bangase, Deyadi, the Nado. Dinginia, the Madhavi, and Kanabu, Shivuno, the King, Sinom Yapiai, Mahagruna Gongo, Ayum Yuga, the Jew Feso Ado. Onana Banama Adida Gatao Yusu Buzo Jimpsin Satinaya Am Yogaba Godi Hibia Bemi and Galangarondo Dido Garani Kirangado Loga Hidaya Nato Namoma Garuni Gada Dada Shonato Wini Yam Yazwa Dadawa E. Chana si ba lula down da gong bong ka de pi na ta mi nya jin shin no mya phaya di kaba go di hi bi gre ga ba ye twet tin cha do phin no le abbe me yan ye twet dai da pho pya jin nga ma swa nai ma do kalan le a tin che tain ni ga ba si cha do kala pat lo Loga hidaya tada loga I josiwa alunga. Adi dogerani osa ade chile inga. Midaji madami dan in the tazani sonyinihu. Chedita we ngade su alung keyeno murugo. Grondo piapsi yanji danjo go atodo muya di psibi. Kiran lechim yellow at the song, the yen alone, say one guru e bemanyendo. Kadava wadanan jaypamya, swa yodo mugaya shalivi. Mahagaruni gadada do wamya, you wet dagedo dana chicken, magaruna simsido mudo. Dada nadada wini amya, swa dadua e. Chana si ba lula down da gong bong ka de pi na ta mi nya tu shin do mya phaya a namo yu ti pyaung pyo man go lyo yue karo yu ju shin ko jin di athu ba wa du sin si ma twi phit ba se ta di Loga daru dre, Yaburai, Chubanje, a bangase. Put up Yasa Payaba one it. Lizzie, Nanita, Gala, Cham, ya. Tarawari, Jubu, the boots on your dome, Muget. The dog couldn't send Nanit Dibema. That door you had all got chi in la de mya. Yes, of ya dwe. A long mint di kayade. A chip yaddy, cooking loop yomasui. A ye a can ye de have bob out like it. That door corner sent in the neat a yuema. Rasa jo myoma. Chi ma de a beyond where ye to cook chip on like it, eh, so Second Hoja Vida, a binded emma, tea then pop yat have it upset. Yes, of yat the dog couldn't send an emma. Piaboma, long artare. Pivida Raminiha, Nanjabi, now so my lojan, the Jack Kanayare, and eight time you tea yaltwa. As under that Nande Lare and Emya. Tiwada Puega, she ran yawla video, yes of Yahoo, Mew Mew, now Shetty, Bilare, Chini, Murity, on Jones. Piago, I made Lochan, Dapsha Chin Kayabu, Dre. A Jay Jay, Chun Dwigayan. Totally,
That's why we are going to go to the Guru and the Shang Shabi or Nira Mahabhu. That's why we are here at the Bawa Layout. Atana made them bakery and now we're going to Jambru Begami, not the target than Sivita or Opiat. Tibetakure Kesago Downzong at Jang Mong Simbido. That's why we are the Ang. Chow don't need Lincha like that. A chain up, yes, of ya, cheat out. Chop Pagli the good tea dot. Eddie don't got your handy ham, yes, of ya, loan yon yego, down you jar and need it. Yes, of ya, tata yamba bido. Pia need it, the rindo, pia the rindo need it. See what got there, uyama yandangari, sue we bido, son shall catch up. Eddie chain my yes of yaga. Yes, of ya good. Turabaga, Lola Bayoga, Bubi, Lojan, Dapsa Pusura, Benina Mamma, Chenaimu, Chenazia, John Shivu, Chenaimu, Chenaine, John Loma Mishu, Piasura, Turabadi, Lola Mababe Darling. That dance see look, Brennivan, Buyuda, Shide look, Yes of ya, Dino Hogger. Erago. Atana me dan bikwe nawaka do yambru begame na tataga dan sivita oropia. Mapsinai mude. A new begame na bikwe tataga da brineva yanti. Turbari lona mapave the bawa die. Nisi look, brineva and pugim yada, pside look. Tilo yahanego, nale on, shimbiabi. Kodiago nalondo mi e seze karailo ve nevo. Yes, of ya, Yahani. Do go, Gawa Sansha Chimalo Jabo. Dilu Bioyare, Chini Zori Tion, Jung Drigiadebo. Eri now by ma, Jatanari has. Set Dilu, Chilla. Do the Belu Web Chilla. Yes, of ya, yet. The Seta Jankai Mua, Emdama Chimari. Nokama Kekesura. Luriga Tinyare Taku neve, yes, I'm Pishin Dare, Lutilu Tingon Tilame. Mahabu, yes of Yaye, yes, I'm Pishin Mua Upika Barmi, Tote Yawni, the Bogu Pidi Dredjong. Belove Soga Moga Lolo, yes of Yaye, Saint Aloha. Mijilu, don't know Mukine. Travari Joe, Lulare Sika, the Yuidama, Yuidabu. Chenna de Anne, Pinya de Anne, Travari, Jugu, Lomieve, Lode. Yes, of Yama, don't know Chow Chajan Sura, Loma Machibu. As other than Nande Labido, a mew, yes, of Yago, Doka Pidole. Now, so ha, yes, of Yago, the Linganit Dam Ya, Tivadaka, Doka, the baby. Now, so ma. ခမ်းမန်းပြောရရင်လင်းကနှစ်လောက်ကြာတဲ့အခါမှာဒေဝရဟံမြင်မျိုးပြီးတော့ဒုက္ခရောက်သွားတယ်အဲ့ဒီနောက်မှာအစတတကဒေဝရဇကနားထောင်ပြီးဒေဝရအထင်ကြီးခဲ့တဲ့အစတတမင်းဟာသူ့ကိုယ်သူတုံလို့ချောက်ချားပြီးညဆိုရင်လုံးဝအိတ်လို့မရတဲ့အနေထားမျိုးတွေကြုံခဲ့တယ်အဲ့တော့မယ်ဆိုလိုက်တာနဲ့တပြိုင်နက်အိမ်မဆိုးတွေမက်လာ ชันดูริกาไหว้ပြီးတော့လှမ်းနေထိုးတယ်ဆိုတော့အနေထားမျိုးအိမ်မဆိုးကြီးတွေမက်ပြီးတော့လန့်လန့်ပြီးတော့နိုးတယ်နှုတ်ကလည်းပဲကြောက်ရွံ့တုန်လုံးတဲ့အတန်ကြီးတွေနဲ့ရောင်ရမ်းပြောဆိုပြီးတော့နိုးလာရတဲ့အခြေအနေဆိုးတွေခဏခဏကြုံတယ်ဒါကြောင့်မို့ဇာတသမင်းကြီးဟာအိမ်မပြောတဲ့ညတွေအများကြီးဖြစ်လာနောက်ဆုံးကြတော့တစုံမုံနာပြီနေမှာမြတ်စွာဘုရားရှိရသွားပြီ သူတိကျင်တဲ့တာမင်ညဖလာရဟန်းပြွာခြင်းရဲ့လက်တွေ့အကျိုးဆိုတာကိုမေးမြန်းပြီးအဲ့ဒီနောက်ပိုင်းမှာတော့ဖယားပေါ်မှာအလွန်အမင်းကြီးညိုပြီးတော့သူလုံးခဲ့တဲ့အမားတွေကိုမြတ်စွာဘုရားရှိမှာဝန်ချတောင်းပန်လိုက်တဲ့အခါကစပြီးသူဟာအဲ့လိုရသွားပြီးစိတ်ချမ်းသာမှုအတန်ငယ်ရသွားတယ်အဲ့ဒီအနေအထားမျိုးရှိလာသို့တော်လေတိုင်းပြည်အာဏာကို
ရှားယူထားတဲ့မင်းနေဆိုတာတဖက်ကသူတို့မှာစံကျင်မဲ့ရန်သူတွေဆိုတာရှိတယ်ပေါ့စံကျင်မဲ့ရန်သူတွေဆိုတာရှိတယ်ဗေမိတာရမင်းကြီးလောက်တန်လောက်ကြံတပ်ဖြတ်တဲ့အချိန်တုန်းကဆိုရင်ဘုံမေနာမှာရှိတဲ့အဝန္တိတိုင်းလို့ခေါ်တဲ့ဥစေနီပြေအဲ့ဒီဥစေနီကစန္ဒပိစောတမင်းက ဒီမင်းဆိုရာဇာဘိဟိတထဲမှာကျင်းဝါပြီးတော့ပြောဆိုတယ်သူရဲ့မိတ်ဆွေဖြစ်တဲ့ဗေမိတာရမင်းကြီးကိုနန်းချပြီးတော့တပ်ဖြတ်ပြစ်တဲ့အစာတသက်ကိုသိစေမယ်ဗေမိတာရမင်းကြီးမှာမိကောင်းဆွေကောင်းတွေရှိတယ်ဆိုတာသိစေမယ်ဆိုပြီးတော့ကျင်းဝါတာအတန်ဟာအစာတသက်တို့စီရောက်လာတော့ဇာနာပိသောတမင်းရဲ့အန္တရာယ်လဲသူကြုံတွေ့နေရတယ် ဆန္ဒပိသောတမင်းကလာတိုက်မှာသူကြောက်လန့်နေရတဲ့အခြေအနေမျိုးရောက်လာနောက်တစ်ခါမကရတိုင်းနဲ့နယ်စပ်ဖြစ်တဲ့ဝစ္စည်ဒေသနိုင်ငံတော်ကြီးကလည်းအလွန်ကြီးပွားလာတယ်အလွန်တိုးတက်လာခုနှစ်ထောင်ခုနှစ်ရာခုနှစ်ယောက်လို့ဆိုတဲ့မင်းဆိုရာစာအခုခေတ်ဆိုရင်တော့ပါလီမန်မင်ပါပေါ့ဦးလီကာကီစစ်စတန်နဲ့အုပ်ချုပ်တဲ့ ခဏရာဇာလို့ခေါ်တဲ့ဝေသာလီနိုင်ငံတော်ကြီးဝစ်စီနိုင်ငံတော်ကြီးကအကြီးကျယ်တိုးတက်လာတဲ့အခါအစတတတ်တို့လိုမိုနာကီကယ်စစ်စတန်နဲ့အုပ်ချုပ်နေတဲ့အီဂရစ်ဘုရင်တွေတဲ့မင်းမောင်းများစွာစုပေါင်းပြီးတော့အုပ်ချုပ်တဲ့ဒီခဏရာဇာလို့ခေါ်တဲ့မင်းမောင်းများစွာစုပေါင်းပြီးအုပ်ချုပ်ထားတဲ့အလွန်ညီညွတ်လာတဲ့ ဝေသာလီပြည်ကြီးကတိုးတက်လာတဲ့အခါဝေသာလီရဲ့အန္တရာယ်ကိုလည်းသူကကြောက်ရွံ့လာတယ်။ဘာဖြစ်လို့ဝေသာလီရဲ့အန္တရာယ်ကြောက်လာရလဲလို့ဆိုရင်ဝေသာလီဟာအလွန်ထက်ထက်မြက်မြက်နဲ့ကြီးပွားတိုးတက်လာတော့လိမ့်ဆွေမင်းသားငယ်တွေဟာစစ်ပညာသင်တဲ့အခါမှာတမန်ဒီလိုဣဆက်တဲ့ခေါင်းအုံးတွေကိုမအုံရဘူး။ တစ်သားတုံးကြီးတွေကိုခေါင်းအုံးပြီးတော့စစ်ပညာသင်ကြရတယ်သူတို့ကဘယ်လောက်ထိအောင်စစ်ပညာနဲ့ပတ်သက်ပြီးတော့ကျွမ်းကျင်တယ်လဲလို့ဆိုရင်အဲ့ဒီခေတ်တုန်းကလေးများလက်နဲ့ကိုအဓိကထားတာဖြစ်တော့ကြောင့်မြားဖြစ်ကျွမ်းကျင်တဲ့နေရာမှာဝစ္စည်းမင်းသားတွေကိုဘယ်သူမှမမိဘူးတဲ့ဝစ္စည်းနိုင်ငံတော်ကလေးဆွေမင်းသားတွေဟာတိတ်ကိုကျွမ်းကျင်ကြတယ်ဘယ်လောက်ထိအောင်ကျွမ်းကျင်တော့ဆိုလို့
ပြီးကိုမမှန်စေဘဲနဲ့အဲ့ဒီအပေါက်ကလေးတွေတက်အောင်ပြင်နိုင်ရှေ့ကမြားတစ်စင်းပြစ်လိုက်လို့ရှင်နောက်မြားတစ်စင်းထပ်ပြစ်လိုက်လို့ရှင်အဲ့ဒီမြားရဲ့ဒီမြားရဲ့ဒီအမိဒံကိုသွားပြီးတော့မှန်အောင်ပြစ်နိုင်တယ်အဲ့ဒါလို့ထီအောင်မြားပြစ်ကျွမ်းကျင်မှုတွေလက်ရှိမင်းသားတွေကအမတမ်းမှာကြိုးပမ်းအထောက်ကြတော့အလုံးကိုတော်လာတဲ့အခါမှာ ဒီတရင်နေကြရတဲ့အခါရာဇစတသမင်းကြီးဟာသူနဲ့ရှင်ပြိုင်းလာမှာကိုအင်မတန်မှဆိုးရွံ့နေရတဲ့အခြေအနေမျိုးဖြစ်လာတယ်ပေါ့ဒါကတော့ဘယ်ခေတ်မှာပဲဖြစ်ဖြစ်လူတွေဟာအာနာနဲ့ပတ်သက်လာလို့ရှိရင်တော့ဆိုးရွံ့ထိတ်လန့်နေကြစမြဲပဲဖြစ်တယ်အဲ့ဒီအခြေအနေမျိုးရသော့ဘုရားသခင်ကိုတော်မြတ်ကလည်းတက်တော်86 ရှစ်ဆယ်အရွယ်နိဗ္ဗာန်ကအရွယ်ရောက်လာပြီအဲ့ဒီအချိန်မှာမြတ်စွာဘုရားဟာရာဇဂျိုမြို့ကခိတ်စကုတ်တောင်ဆောင်တောရာကျောင်းလေးမှာသတင်းသုံးနေတာတဲ့သတင်းသုံးနေတဲ့အချိန်မှာကြီးပွားတိုးတက်လာတဲ့ဝိဇ္ဇီနိုင်ငံတော်ကြီးနဲ့ပတ်သက်ပြီးတော့အစာတသားကဝိဇ္ဇီနိုင်ငံတော်ကြီးကိုကျူးကျော်တဲ့စစ်ပွဲကိုဆင်နွှဲခြင်းနေပြီသူက ဝိဇ္ဇီယာဒီတဲ့ကြီးထွားလာလို့ရှင်မကရဟကိုအန္တရာယ်ဖြစ်လာလိမ့်မယ်အန္တရာယ်ပြုတ်လာလိမ့်မယ်ခုချိန်ကပဲစစ်ပွဲကိုကျင်းပပြီးတော့ဝိဇ္ဇီနိုင်ငံတော်ကြီးကိုချေမုန်းမယ်ဆိုပြီးတော့အဇာတသမင်းဟာမင်းဆိုးရာစာအစည်းအဝေးတွေမှာခဏခဏမိန်ကုန်ပြောတယ်ဝိဇ္ဇီနိုင်ငံတော်ကြီးကိုချေမုန်းပြရမယ်ဝိဇ္ဇီနိုင်ငံတော်ကြီးကိုချေမုန်းပြရမယ်အားလုံးစစ်ပြင်းစစ်တွေပြင်းစင်ကြ
အစားတသမင်းရဲ့ခေါင်းထဲမှာဝိဇ္ဇိနိုင်ငံတော်ကြီးကိုစစ်တိုက်ဖို့ပဲခေါင်းထဲမှာရှိနေတယ်အဲ့ဒီအချိန်မှာစစ်ပြင်းတဲ့အနေအထားတစ်ခုအနေနဲ့သူဘာပြောလဲဆိုရင်ရသော်ဘုရားစီလွတ်ပြီးတော့စနဲနာခိုင်းမယ်စနဲနာခိုင်းမယ်ရသော်ဘုရားကိုတော့အလွန်ကြည်ညိုတယ်သူတို့တော့တိုင်းပြည်ရဲ့အာဏာကြောင့်မို့လို့ဘုရားကြည်ညိုတာကတခြားစစ်တိုက်ချင်တာကတခြားပေါ့နော် လူတွေမှာဒီလိုပဲရှိတာပေါ့အာနာကိုလက်မလွတ်နိုင်တဲ့အတွက်ကြောင့်တိုးတက်လာတဲ့ဝိဇ္ဇနိုင်ငံကြီးကိုချေမုန်းမှုအတွက်မြတ်စွာဘုရားစီမှာစနဲနာဖို့အတွက်ဝတ္တကာရဆိုတဲ့ဝန်ကြီးချုပ်ခုခေတ်အနေနဲ့ဝန်ကြီးချုပ်အမတ်ချုပ်ကြီးဝတ္တကာရပုံနာဆိုတာအလွန်ကျွမ်းကျင်တဲ့လိမ္မာတယ်ဒါကြောင့်မို့မင်းရေးဆိုးရမှာကျွမ်းကျင်လို့အစတသမင်းကြီးရဲ့အမတ်ချုပ်ကြီးဖြစ်တဲ့ ဝတ္တကာရပုံနာကိုမြတ်စွာဘုရားစီလွတ်တယ်သူကဘုရားစီသွားပြီးတော့သူ့အနေနဲ့ကြောတဲ့အကြောင်းလျှောက်ထားဖို့မြတ်စွာဘုရားရဲ့ကျမ်းမာရေးကိုမေးမြန်းတဲ့အကြောင်းလျှောက်ထားဖို့မြတ်စွာဘုရားသက်တော်86ကျော်သွားပြီအဲ့ဒီအကြောင်းတွေကိုလျှောက်ထားဖို့မြတ်စွာဘုရားဘာမိတ်ရှိတယ်ပြီးတော့အစန္ဒသမင်းဟာမကြာခဏ ဝိဇ္ဇိနိုင်ငံတော်ကြီးကိုချေမုန်းတဲ့ကျူးကျော်စစ်ပွဲကြီးကိုဆင်နွှဲမယ်ဆိုတဲ့အကြောင်းကိုလည်းပဲမြတ်စွာဘုရားကိုလျှောက်ခဲ့မြတ်စွာဘုရားကဘာပြန်မေ့တယ်မိန်ကြားတယ်ဆိုတာကိုတည်တည်ချာချာမှတ်သားပြီးတော့သူ့ကိုပြန်ပြီးတော့အစဉ်ခံစားတင်ရမယ်လျှောက်ထားရမယ်လို့တာဝန်ပေးလိုက်တာပေါ့နော်အဲ့ဒီတာဝန်ပေးလိုက်တာဝတ္တကာရပုံနာကြီးကကောင်းပြီဆိုတဲ့ ဒီရထားရင်နေပေါ့မြင်းလဲရင်နေကိုစီးပြီးတော့အချမ်းရံမောင်းမြောင်များစွာနဲ့မြတ်စွာဘုရားသတင်းသုံးတဲ့ခေစကုတ်တောင်ဆောင်ကတောရချောင်းဘက်ကိုထွက်သွားတယ်ခိုရောက်တဲ့အခါကျတော့ကျောင်းအပြင်ဘက်မှာမြင်းရထားတွေရထားခဲ့ပြီးတော့ခြေချင်းမြတ်စွာဘုရားကျောင်းတော်ထဲဝင်သွားတယ်မြတ်စွာဘုရားစီရောက်တဲ့အခါကျတော့ ဝတ္တကာရဟာဒီပေမိသာရမင်းတို့အဇာတသမင်းတို့ကဘုရားကိုကြည်ညိုပြီးဘုရားကိုးကွယ်တဲ့ပုဂ္ဂိုလ်တွေဖြစ်တော်လဲဝတ္တကာရကတော့ဘုရားကိုကိုးကွယ်တဲ့ပုဂ္ဂိုလ်မဟုတ်ဘူးဘောဓဘာသာမဟုတ်ဘူးလို့ပြောရမယ်မြတ်စွာဘုရားကိုရှစ်ခိုးခြင်းဝှချခြင်းမလုပ်ဘူးဘုရားနဲ့ထုံတမ်းစင်လာနှုတ်ဆက်ရုံပဲနှုတ်ဆက်တယ်နှုတ်ဆက်ပြီးတော့အဇာတသမင်းရှောက်လိုက်တဲ့ဇာတ်တွေကိုရှောက်တယ
Tuha, Wizinanganojigu. Chuchore, Sipwego, Sinwebi, Wizinanganojigu. Chimumpi melu, Pioni vare. Chimumno melu, season in Loni vare. That's how Yahoo shouted. Ello shall I dare, Kajaro? Eddie Chema, Piana, Mabdushido, so Shen Anana Shid. That's how we are now Joga Nibido, Piago, Shalley Campido. That's how we are now, my Shan and I tie it. Ello Chimones, if where you send them, that's how we are Jade Kajaro. Shen Anana Beggo, Levy of Jory. Without Garago, Sagama Biau, yes of ya. To be honest, I got not how you told me, or Shan and I will meet it, eh? Shan and I will meet it. Ananda de Bello Javu the lay. No. We see many, ha. A chain mom yazwa, the need, some do jare, Surago, Javu the la, or so. Shan and I, Javu if you are. We see many, ha. The ခုနှစ်ထောင်ခုနှစ်ယောက်ခုနှစ်ယောက်နေရမဟုတ်ဘူးလေမင်းပါကသူတို့မှာသူတို့ကိုယ်ပိုင်စစ်တပ်တွေနဲ့ခေါင်းဆောင်တွေကအုပ်ချုပ်နေတဲ့ခေါင်းဆောင်တွေကခုနှစ်ထောင်ခုနှစ်ယောက်ခုနှစ်ယောက်ရှိတယ်သူတို့ဟာအများရန်ဆုံစည်းကြတယ်အများရန်တိုင်ပင်ကြတယ်အများရန်ဆွေးနွေးကြတယ်စုဝေးတဲ့နေရာတစ်ခုလွတ်တော်မှာအများရန်သွားပြီးတော့ဆွေးနွေးနေကြတယ်နေ့စဉ်နဲ့အမြဆုံတွေ့နေကြတယ် အဲ့လိုအမြဲမပြတ်ဆုံတွေ့တယ်ဆိုတာကြားဘူးတယ်မဟုတ်လားလို့ဆိုရှင်ပြကြားဘူးပါတယ်တဲ့
ရှန်နာနာကိုမေးလိုက်တော့ရှန်နာနာကြောက်ရတယ်ဆိုတော့မြတ်စွာဘုရားဘာပြောတော့ဆိုအနန္တာဝိဇ္ဇီမင်းနေဟာအခုလိုအမြဲတမ်းတုံးနဲ့တူဆုံတွေ့ပြီးတော့တိုင်မင်းညှိနှိုင်းနေတဲ့မြတ်ကာလပတ်လုံးဝိဇ္ဇီနိုင်ငံတော်ကြီးဟာတိုးတက်နေဦးမှာပဲဘယ်တော့မှမဆုံးယုံနိုင်ဘူးရှန်နာနာနဲ့စကားပြောတဲ့အနေနဲ့ပြောတာမြတ်စွာဘုရား ဝိဇ္ဇီနိုင်ငံတော်ကြီးကတိုးတက်နေဦးမှာပဲဒီ9,900ယောက်ဆိုတဲ့မင်းနေအမြဲတမ်းတဏှီတဲ့မပြတ်ဆုံတွေ့ပြီးတော့နေသမျှကာလပတ်လုံးဟာဘယ်တော့မှဆုံးယုံမှာမဟုတ်ဘူးတဲ့သူတို့ရဲ့ကြီးပွားတိုးတက်မှုကိုသာမျှော်လင့်နိုင်တယ်ဆုံးယုံမှုကိုဘယ်တော့မှမျှော်လင့်ရဘူးဝိဇ္ဇီနိုင်ငံတော်ကြီးကတိုးတက်တဲ့တိုးတက်လာအောင်မှာပဲလို့ ဒီလိုနေထိုင်နေသမျှကာလပတ်လုံးဝိဇ္ဇီနိုင်ငံတော်ကြီးကဘယ်တော့မှမဆော့ရုပ်ဘူးဆိုပြီးတော့မြတ်စွာဘုရားကတခုစီတခုစီမေးတာရှာနာနာအာနာနာနောက်ပြီးတော့ကြားဘူးတယ်မို့လားဝိဇ္ဇီနိုင်ငံတော်ကြီးမှာ9,900ယောက်သောမင်းတွေဟာတဏှီတဲ့အစည်းအဝေးတက်ကြတယ်တဏှီတဲ့အစည်းအဝေးကထကြတယ်တဏှီတဲ့ဆုံးဖြတ်ချက်အတိုင်း တိုင်းပြည်ကိစ္စတွေကိုဆောင်ရွက်ကြတယ်ဆိုတာကြားဟုတ်ရတယ်ဗျာတဲ့အေးသူတို့ဝိဇ္ဇီနိုင်ငံတော်ကြီးမှာအခုလိုတိုင်းပြည်ကိစ္စတွေကိုတဏှီတဲ့စီဝေးတက်တယ်တဏှီတဲ့ထကြတယ်တဏှီတဲ့အစည်းအဝေးကထွက်ခွာတယ်တဏှီတဲ့တိုင်ပင်နှိမ့်တော့ပြီးတော့လုပ်ငန်းကင်တာတွေဆောင်ရွက်နေကြတယ်ဆိုတဲ့ ဒီအခြေအနေကြီးရှိနေသမျှကာလပတ်လုံးတော့ဝိဇ္ဇီနိုင်ငံတော်ကြီးဟာတိုးတက်နေဦးမှာပဲဘယ်တော့မှမဆုတ်ယုတ်ဘူးဝိဇ္ဇီနိုင်ငံကိုဘသူကမှစစ်တိုက်လို့မရဘူးလို့ဆိုတဲ့အဓိပ္ပာယ်ကိုပြောတာเนาะဝိဇ္ဇီနိုင်ငံကြီးကကြီးပွားတိုးတက်နေဦးမှာပဲအဲ့ဒါလို့တခုချင်းတခုချင်းမေးပြီးတော့မြတ်စွာဘုရားကဝိဇ္ဇီတွေရဲ့လိုက်နာနေတဲ့သူတို့ရဲ့အခြေအနေတွေ ဘလောက်အခြေအနေတွေကောင်းနေတယ်ဆိုတာကိုမြတ်စွာဘုရားတခုချင်းရှင်းပြတယ်။ဟုတ်။ဝိဇ္ဇီမင်းနေစီဝေးများများလုံလေလေသူတို့နိုင်ငံကြီးပွားတိုးတက်လေလေအစည်းအဝေးလုံးတဲ့အခါမှာတဏှီတဲ့လုံလေလေတဏှီတဲ့အစည်းအဝေးဆုံးဖြတ်ချက်တွေဆောင်ရွက်လေလေသူတို့နိုင်ငံကြီးတိုးတက်လေလေဒီလိုပဲရှိမယ်။ဘယ်သူကမှကြွကြော်တိုက်ခိုက်ပြီးဝိဇ္ဇီနိုင်ငံတော်ကြီးကိုဖျက်ဆီးနိုင်မှာမဟုတ်ဘူး။ နောက်တတိယအချက်အနေနဲ့အနန္တဘလို့ကြားလဲဝိဇ္ဇီမင်းတွေဟာဒီမပြည့်ညတ်သေးတဲ့ဥပဒေအတိတ်တွေကိုမထုတ်ပြန်ဘူးထုတ်ပြန်မိသားရှေးဟောင်းဒီပြည့်ညတ်ချက်တွေအတိုင်းလိုက်နာကျင့်သုံးတယ်ရှေးဟောင်းအစဉ်လာရဝိဇ္ဇီကျင့်ထုံးအတိုင်းသွားနေတယ်လို့ကြားဘူးတယ်မဟုတ်လားကြားဘူးပါတယ်ဗျာအေးသူတို့ဟာ မပြည့်ညတ်သေးတဲ့ဥပဒေတွေနောက်ထပ်မလုပ်ကြဘူးပြည့်ညတ်ပြီးသားဥပဒေတွေတိုင်းလက်ရှိဥပဒေတွေတိုင်းလိုက်နာကြိုးပမ်းအထုတ်နေကြမယ်ရှေးဟောင်းဝိဇ္ဇီကျင့်ထုံးကြီးတိုင်းဆောင်ရွက်လုပ်ကင်နေကြမယ်ဆိုလို့ရှိရင်ဝိဇ္ဇီနိုင်ငံတော်ကြီးဟာဘယ်တော့မှပြိုကွဲသွားမှာမဟုတ်ဘူးတဲ့ကြီးပွားတိုးတက်နေဦးမှာပဲဒါကဘာနဲ့ပတ်သက်ပြီးတော့ပြောတာတုံးဆိုလို့ရှိရင် အခွန်ဒီကိစ္စနဲ့ပတ်သက်ပြီးတော့ပြောတာထုံတန်းစင်လာအရအခွန်ကောက်တယ်ဆိုတာရှေးထုံတန်းစင်လာမှာအခွန်ကောက်ပြီးဆိုရင်ဘယ်လိုကောက်တုံးဆိုဆယ်ပုံတစ်ပုံစပါးဆယ်တင်းရလို့ရှိရင်တင်းပဲဘယင်ကယူခွင့်ရှိတယ်ကြံတဲ့ကိုရင်းကလုံးတက်လူပိုင်ဆိုင်ရဆယ်ပုံတစ်ပုံပဲအခွန်ကောက်တယ်ဆယ်ပုံတစ်ပုံကောက်တဲ့ထုံတန်းစင်လာတဲ့ကြော်ပြီးတော့ ဆယ်ဘုံကိုနှစ်ဆယ်လောက်ကောက်တယ်ဆိုရင်ဒါမတရားတော့ဘူးပေါ့ဒီလိုဆိုလိုတာပေါ့နော်ရှေးတုန်းကထုံးစံအတိုင်းရှေးတုန်းကပြည့်ညတ်ပြီးသားတွေအတိုင်းလိုက်နာကျင့်သုံးတယ်ရှေးဟောင်းဝိဇ္ဇီနိုင်ငံတော်ရဲ့ကျင့်ထုံးဥပဒေဆိုတာဘာလဲလို့ဆိုလို့ရှင်ဥပမာပဲလူတယောက်ကိုဆွတ်ဆွဲပြီးတော့တခိုးဆိုပြီးတော့ဖမ်းဆီးခေါ်ဆောင်လာ ခိုးသူဆိုရင်ဖမ်းဆီးခေါ်ဆောင်လာတဲ့အခါမှာဘုရင်တွေက
မစစ်ဆေးရသေးတဲ့အချိန်မှာသူကတခိုးလို့မခေါ်ရဘူးသူကခုခေတ်မှာလည်းအဋ္ဌံရှိတယ်သူကနော်တန်တရားရှိသူလို့သာပြောရဘူးဥပဒေကမဆုံးဖြတ်သေးလို့ရှင်ခိုးမှုနဲ့တန်တရားရှိသူလို့ပြောမယ်တရားခံလို့ပြောခွင့်မရှိဘူးမှာနော်တခိုးလို့ဆွဆွဲလို့မရဘူးသူဘယ်လိုပဲမျက်မြင်နေနဲ့ခေါ်လာခဲ့ခေါ်လာခဲ့ဖမ်းဆီးလာခဲ့သူ့ကိုဘာလို့ရမလဲဆို တရားသူကြီးတွေစီကိုတရားယုံကိုတင်ရမယ်သူ့အမှုကိုတရားယုံမှာတင်ရမယ်ဒါကနေ့ခေတ်မှာလောက်တာမဟုတ်ဘူးเนาะအဲ့ဒီရှေးခေတ်တုန်းကတည်းကဒီတိုင်းပဲကျင့်ထုံးကဒီတိုင်းရှိတယ်တရားယုံကိုတင်တရားယုံတင်တဲ့အခါမှာစစ်ဆေးလို့တခိုးဖြစ်ပြီးဆိုတော့တရားယုံကဘယ်ကိုလွှဲပြတော့ဆိုလို့ရှင်တရားဥပဒေကိုရတဲ့တရားဥပဒေကိုနှုတ်တဲ့ဆောင်နဲ့ဘုရင်ရဲ့ ဒီနန်းတော်ကောင်စီကိုလွှဲရတယ်နန်းတော်ကောင်စီကနေပြီးတော့ကျင့်ထုံးနေနဲ့စီရင်ဆုံးဖြတ်ကြည့်လိုက်တဲ့အခါခိုးတယ်ဆိုတာအထောက်အထားတွေပြည့်စုံသေချာပြီဆိုလို့ရှင်ရှစ်ဦးကော်မတီကိုလွှဲရတယ်သူတို့ရှစ်ဦးကော်မတီကမှဆုံးဖြတ်လိုက်ပြီးတဲ့အခါကျတော့မှသူကရှစ်ဦးကော်မတီကနေပြီးတင်ပြလိုက်တဲ့စာမှဘယ်ရောက်တော့ဆိုတော့စစ်သူကြီး တိုင်းပြည်ကိုအာဏာရှိတဲ့ထဲမှာဒီစစ်သူကြီးဆိုတဲ့စစ်ဖို့ချုပ်ကြီးစီတင်ရတယ်စစ်ဖို့ချုပ်ကြီးကလည်းစစ်ဆေးကြီးလိုက်တဲ့အခါဒီလူပြစ်ရှိတယ်လို့တိတဲ့အခါကျတော့ဘယ်ကိုတင်ပို့ရအောင်ဆိုဘယ်ကိုအစီရင်ခံရအောင်ဆိုအင်းရှိမင်းသားစီစီရင်ခံအင်းရှိမင်းသားကမှအစီရင်ခံပြီးတော့မှသူစီကလည်းအပြစ်ရှိတယ်ဆိုတဲ့အခါကျတော့မှတိုင်းပြည်မှာအာဏာအရှိဆုံးဘုရင်ကြီးစီစီရင်ခံရတယ် ပြင်းစီရောက်ပြီးဆိုတဲ့အခါဘုရင်ကထပ်မံစစ်သေးတယ်စစ်လိုက်လို့တေးချပြီးအောက်ကဟာတွေနဲ့အချက်လက်ကွဲပြားမှုမရှိဘူးဆိုတော့မှဘာလုပ်လဲတရားဥပဒေကိုဖတ်ကြားခိုင်းတယ်ဘယ်ပြစ်မှုကိုကျူးလွန်ရင်ဘယ်ပြစ်ဒဏ်ကိုခံရမယ်ဆိုတဲ့ပြစ်မှုနဲ့ဥပဒေနဲ့ရေးသားထားပြီးသားစာတန်းကိုဖတ်ခိုင်းတယ်အဲ့ဒီစာတန်းအတိုင်းပဲဒီလူကပြစ်ခံရတယ်နော်အပြစ်ဒဏ်ခံရတယ် အပြစ်ဒဏ်ဆိုပြီးတော့တရားသူကြီးကချခြင်းနဲ့ချလို့မရဘူးအဲ့ဒီခက်ကတရားသူကြီးကချခြင်းနဲ့ချလို့မရဘူးဘုရင်စီပို့တဲ့အခါဘုရင်ကလည်းသူချခြင်းနဲ့အပြစ်ကိုချလို့မရဘူးရှေးအစဉ်လာရေးထားတဲ့စာအတိုင်းဖတ်ရတယ်ဘသူစီကဘယ်ဘသူပစ္စည်းကိုခိုးမှုကျူးလွန်လို့ရှိရင်ဘလောက်တန်ဖိုးရှိတဲ့ပစ္စည်းကိုခိုးမှုကျူးလွန်လို့ရှိရင်ထောင်တန်မြေမြဆိုတာတခါတဲ့အတိအကျရေးထားတယ် အဲ့ဒီအတိအကျရေးထားတာကိုပဲဖတ်ပြတာ။နော်ဒီပုဂ္ဂိုလ်ဟာဒါကိုခိုးမှုကျွလွန်နေဆိုရင်အဲ့ဒီထောင်တန်မြေမြအပြစ်ဒဏ်မြေမြဆိုတာကိုစာထဲမှာရေးထားတဲ့အတိုင်းပဲအဲ့ဒီပုဂ္ဂိုလ်ဟာပြစ်ဒဏ်ကိုခံရတယ်လို့ဘလောက်သေးကြလဲဆိုတော့ဝိသိကျင့်ထုံးကြီးကအမတမ်းမကောင်းတယ်။ဒါကမဟာပရိနိဗ္ဗာန်တုတ်ထဲမှာ အပြစ်ဟာနေရာတရားတွေကိုဖွင့်ဆိုတဲ့အခါမှာအထက်ကထားထဲမှာမှတ်တမ်းတင်ထားတဲ့အတိုင်းပြောတာနော်အဲ့ဒီအတိုင်းလိုက်နာကျင့်သုံးနေတာအခွန်ကောက်တဲ့အခါလည်းပဲထုံးတန်းတင်ထုံးတန်းဆင်လာအတိုင်းကောက်တယ်ထုံးတန်းဆင်လာရှိတာကိုလည်းမပဲဖြစ်ဘူးဝိသိကျင့်ထုံးကြီးအတိုင်မှုခင်းနေတယ်လေဒီအတိုင်းပဲလိုက်နာကျင့်သုံးနေတဲ့ဒါကြောင့်လူတွေဟာ အပြစ်ဒဏ်ပေးခံရတော့လဲပဲဒါငါအပြစ်ပဲငါမစင်ရင်လို့ဒီလိုဖြစ်တာလို့တိုင်းပြည်အုပ်ချုပ်တဲ့မင်းတွေပေါ်မှာအပြစ်မတင်တော့ဘူးသူ့ကိုယ်သူပဲအပြစ်တင်တယ်ငါမှားတာငါခံရမှာပဲဆိုတဲ့အသည့်ရောက်သွားတယ်ကြံတဲ့လူတွေကလည်းအေးသူမှားလို့သူခံရတာလို့မတရားလုပ်တယ်လို့ဘယ်သူကမှအပြစ်မတင်ဘူးတိုင်းပြည်မှာအင်မတန်မှငြိမ်းချမ်းပြီးတော့ဆန္ဒပြမဲ့လူတယောက်မှမရှိဘူးတဲ့အဲ့ဒါဒီလို
ကျင့်သုံးတိုင်းမဲ့လုပ်တယ်အဲ့ဒါလို့ဝိသိနိုင်ငံတော်ကြီးဟာမချမှတ်သေးတဲ့ဥပဒေအသစ်တွေကိုအသစ်မချမှတ်ဘူးချမှတ်ပြီးသားဥပဒေတွေကိုမပဲဖြစ်ဘူးရှေးဟောင်းဝိသိကျင့်သုံးကြီးတိုင်းလိုက်နာကျင့်သုံးနေတယ်အဲ့ဒါလို့လိုက်နာကျင့်သုံးနေတဲ့မြန်ကာလပတ်လုံးဝိသိနိုင်ငံတော်ကြီးဟာကြီးပွားတိုးတက်နေဥမှာပဲလို့
ဘေဘုဂုမဝိစီနိုင်ငံတော်ကြီးကိုဖျက်ဆီးလို့မရဘူးလို့ရသော်ဗျာဒီအသေးပဲနဲ့ဆန္ဒနာကိုပြောတာအနာနာကတော့ဝိတ္တကာရအမတ်ကြီးကနားထောင်နေတယ်ဟောသူ့ကိုမပြောဘူးဝိစီနိုင်ငံကြီးရဲ့အကြောင်းကိုပြောပြနေတာမြတ်စွာဘုရားနောက်တစ်ခါမေးတယ်အာနန္ဒာဝိစီမင်းတွေဟာဝိစီနိုင်ငံတော်ရဲ့လူကြီးတွေခေါင်းဆောင်ကြီးတွေကို လေးစားတယ်ရှုပ်သေးတယ်မြန်လို့တယ်အလေးထားကြတယ်သူတို့စကားကိုလည်းနားထောင်တယ်လို့ကြားဘူးလားလူကြီးတွေရဲ့စကားကိုလူငယ်တွေကမြေဝဲမကြနားထောင်ကြလူကြီးတွေစကားကိုလူငယ်တွေကနားမထောင်ဘူးအဖိုးကြီးတွေခက်မမိတော့ပါဘူးလို့ပြောလာလို့ရှင်ပျက်စီးခြင်းရဲ့အကြောင်းတစ်ခုပဲပေါ့ဘာဖြစ်လို့တုန်းဆိုတော့အတွေ့အကြုံချင်းကမတူဘူးလေ လူကြီးနဲ့လူငယ်ဆိုတာအတွေ့အကြုံတူသို့တော်များသောအားဖြင့်လူကြီးနဲ့လူငယ်ဆိုလို့ရှိရင်ဒီလူငယ်တွေရဲ့စိတ်ဓာတ်မှာဘယ်လိုဖြစ်တုံဆိုရင်ဟာဒီအဖိုးကြီးအဖွားကြီးတွေခင်မမိတော့ဘူးဘာမှမသိဘူးလို့သူတို့ကထင်တယ်လူကြီးတွေကလည်းဘယ်လိုထင်တော့ဆိုရင်ဒီကောင်လေးတွေနှုတ်ပါသေးတယ်ဘာမှမသိသေးဘူးလို့ထင်တယ်အဲ့တော့လူကြီးလူငယ်ကြားမှာခက်ဖြစ်နေတယ် အမြဲတမ်းကွာဟနေတဲ့အတွေးခေါ်ခြင်းကကွဲပြားခြားနားနေအဲ့ဒါလို့ကွဲပြားခြားနားလို့လူကြီးတွေကိုအရာကဖယ်ထုတ်ပြီးတော့လူငယ်တွေကအတွေ့အကြုံနုနယ်သေးတဲ့လူငယ်တွေကလူကြီးတွေစကားကိုပြစ်ပယ်လာပြီဆိုရင်အဲ့ဒီတိုင်းပြည်ဟာပျက်စီးနိုင်တယ်လို့ဆိုငယ်ငယ်ကအင်္ဂလိပ်စာဖတ်တော့က 100 story တဲ့မှာဖတ်ဖူးတယ်ငါးနှစ်ကောင်အကြောင်း Pagin loading nga ne, ta loading nga. Ye vienna, ye rema, ye tema, sasha twitcher. Sasha twitter, kajaro. Namia chema, digon lea, dan lan ne, ye rema chat har. Erelu chat haro. Pagin nga, she adore, noga tanga, noga lightipo. Sasha twitcher. အဲ့ဒီမှာငမရချိတ်နဲ့တီကောင်လေးယုံကန်နေတဲ့နေရာကိုဖခင်ငါးကြီးကတိတယ်အဲ့ဒါကိုရှောင်ပြီးတော့ပလူကောင်လေးရေမျက်နှာပြင်ပေါ်မှာပြန်နေတာလေးကိုခုံပြီးတော့ဖမ်းတယ်ပလူကောင်လေးကိုပဲရေမျက်နှာပြင်ပေါ်ခုံတက်ပြီးတော့ဟတ်လိုက်တယ်ဟတ်လိုက်တော့နောက်ကလိုက်လာတဲ့သားကခမရကခင်မမိပါဘူးဒီမဲ့သူ့တဲ့ကောင်းတဲ့အစာဒီနားမှာရှိတယ် အပေါ်ခုံတက်ပြီးတော့ဘလူကောင်လောက်တော့ဘာလောက်မှတော့ဟောဒီမဲ့တီကောင်ကြီးကတန်လန်းကြီးဆိုပြီးတော့ငမရကြိတ်ပါတာသူမသိဘူးလေဖခင်လုတ်တဲ့ငါးကြီးကတော့တိတယ်ဒါငမရကြိတ်ကနေထွက်လာတာဒီတီကောင်ဆိုတဲ့ကောင်ရေထဲမှာဒီလိုမရှိဘူးဆိုတာသူကသိတယ်ဟိုကောင်ကအတွေ့အကြုံနုနယ်သေးတော့တီကောင်လေးရေထဲမှာလွန်းတွန်းလွန်းတွန်းလုံးနေတာကိုတကယ်အစာပဲငါအတွက်တန်ဖိုးရှိတဲ့အစာဖခင်ငါးကြီးကလူကြီးဟ
How do Pandyame so you? Namyaji chaitane. Digongo, Pana, do we have Malone, Lubiomalo, so I see the Pazama. Namyaji got Agon Sudavi. Namyaji got Agon Sudavi. Era, a boy, Namyaji got swelled and a padavi, do them. Ero. Then other lady could beat her. Logama, do any other Lugidia. Mamimavu, Kimamidova, Wulu, Diluem Yinyare, Lugidi got a lungeri minu nuva de Lumiyare. A dreacho, Majinjaja de Wulu, Diluem Yenelo. Ero Dinakuha, Dilupchen. Taja Wulum, yes of ya, Akudima. Wizzy Nanga no maleve, Wizzy Nanga yet, Lugi Lugoni, she. Eri Lugi Lugoni, Konson Yidi, there ye ya dore, Wizzy. Lumio Gonzo needy as a gago. A leza tajare, Duro Biorago, a lean and not on yare, Duro, leza jare, mianojar, Lugia, tajare, so the mianca lapalo. Within Nanganoja, Chibuane umave Lugirigo, Mabepe, Vede, Calabalo, within Nanganoja, Chibuane umave Shanana or Dillo Major. Now Namanga, Chajaro Barose.
Anana belu jale, wisi nangama. A mutami kaisane, but the beetle. Madoma dea lojara de si the la. Wisi nanga lureha, a mutami yane, but the beetle. Evidama, senior yare, a mutami rego, Madoma dea, but the mamma locha. Mutami rego, Madoma dea, but the mamma locha. Eh, wisi nanga no ya. အမျိုးသမီးရဲ့နဲ့ပတ်သက်ပြီးတော့တိခါရှိရှိနေထိုင်ရတယ်ဆိုတာကြားပါတယ်လို့ဆိုတော့အေးဝိဇိနိုင်ငံတော်ကြီးဟာအမျိုးသမီးရဲ့နဲ့ပတ်သက်လာပြီးတော့အမျိုးသမီးတွေကိုအကျဉ်းထားပြီးတော့တလေးတစားဆက်ဆံနေသမျှကာလပတ်လုံးဝိဇိနိုင်ငံတော်ကြီးဟာကြီးပွားတိုးတက်နေဦးမှာပဲတိတိဆလို့ဝိဇိနိုင်ငံမှာမင်းကြီးမင်းသားတွေဟာဘယ်တော့မှ တိုင်းသူပြည်သားတွေရဲ့တာသမီတမီးဖြူတွေကိုအတင်းကျခေါ်ဆောင်တင်ပိုက်တာမျိုးမလုပ်ဘူးတဲ့ဘယ်တော့မှမလုပ်ဘူးမိကောင်းဖခင်တာသမီးပြည်ပြည်သားသားတောင်းရန်ပြီးတော့မှသာလဲအိမ်ထောင်ပြုတ်ကြတယ်တိတိဆိုတယ်စော်ကားတာမျိုးဘယ်သူမှမလုပ်ဘူးအဲ့ဒါကြောင့်မလို့တိုင်းသူပြည်သားတွေဟာဝစီမင်းကြီးမင်းသားတွေကိုအားလုံးကချစ်ခင်ကြမတရားတာမလုပ်ဘူးအာနာအာကိုနဲ့ တိုင်းသူပြည်သားတွေကိုမကြည်ဆိုးဘူးတဲ့တိုင်းသူပြည်သားတွေရဲ့မေတ္တာဟာလက်ဆွေမင်းသားတွေဝိဇိနိုင်ငံမှာလက်ဆွေမင်းသားတွေပေါ်မှာမေတ္တာတက်ရောက်မှုရောက်ကြတယ်တဲ့အဲ့ဒါလို့အမျိုးသမီးရဲ့အနေနဲ့ပတ်သက်လာတဲ့အခါမှာမတော်မတရားမလုပ်ဘူးဆိုသမျှကာလပတ်လုံးဝိဇိနိုင်ငံတော်ကြီးဟာကြီးပွားတိုးတက်နေဦးမှာပဲလူတွေရဲ့စိတ်တွေစိတ်ဓာတ်တွေဟာခိုင်မာနေဦးမှာပဲ အလုံးဟာညီညွတ်ဆိတ်ဆက်နေဦးမှာပဲလို့ရသော်ဖျားကជីပွားတွတ်တဲ့ဦးမှာပဲလို့ဒီလိုခေါ်တယ်ဟောနောက်တစ်ခုကြတော့ဘာလို့ဆိုဝိစီနိုင်ငံတော်မှာရှေးယိုးစင်လာကိုးကွယ်ကြတဲ့နတ်ကွန်းတွေအများကြီးရှိတယ်အရှေမှာဥဒေနနတ်ကွန်းတို့တောင်ဘက်မှာခေါရမကနတ်ကွန်းတို့အနောက်ဘက်မှာဆိုရင် တတ္တံပနတ်ကွန်းတို့မြောက်ဖက်မှာဆိုရင်ဘဟုပုဒ္ဒရာနတ်ကွန်းတို့ဆိုတယ်နတ်ကွန်းတွေအများကြီးပဲဝိဇိနိုင်ငံပတ်ဝန်းကျင်မှာအဲ့ဒါလို့တီထောက်ပြီးတော့နတ်ကွန်းတွေကိုရိုးရာတွေအတွင်းနတ်အပြင်နတ်ဆိုတာလို့ရိုးရာတွေပူဇော်လာတဲ့အလေးအထားတွေရှိကြတယ်အဲ့ဒီအရိုးရာပူဇော်တဲ့အရိုးရာတိုင်းပူဇော်လေးရှိကြတဲ့နတ်ကွန်းတွေနဲ့ပတ်သက်လာတဲ့အခါကျတော့ဟော အနန္ဒဘလို့ကြားဘူးတလေဝိစီနိုင်ငံတော်ကြီးဟာရိုးရာနတ်တွေကိုခရိုင်းရှေယိုမိပါတွေအစင်လာပူဇော်ပတ်တာနေကြဘူးပူဇော်တယ်လို့ကြားသလားလို့ဆိုမှန်ပါပူဇော်နေမြဲပူဇော်ကြတယ်လို့ကြားပါတယ်ဆိုအေးရိုးရာနတ်တွေကိုမစော်ကားပဲနဲ့ပူဇော်သည်မြတ်ရိုးရာတိုင်းပူဇော်နေသည်မြတ်ကာလပတ်လုံးဝိစီနိုင်ငံတော်ကြီးဟာ ကြည့်ပွားတိုးတက်အောင်ပါပဲ။ဘာဖြစ်လို့တော့ဆိုတော့ကြည့်နေ။နတ်ဆိုတာကိုမမြင်ရပေမဲ့လို့ကိုကစော်ကားလို့ရှိရင်တော့သူ့မေတ္တာကိုရမှာမဟုတ်ဘူးလေ။ဒါအထုံးစား။ပူဇော်နေကြကိုမပူဇော်ပဲနဲ့သူတို့ကိုစော်ကားမော်ကားလုပ်မယ်ဆိုလို့ရှိရင်သူတို့ကဆောင်းရှောက်မှာမဟုတ်ဘူး။မဆောင်းရှောက်တဲ့အပြင်မှာဒုက္ခရောက်အောင်၆တွန်းတာမျိုးတွေထိအောင်ဖြစ်လာနိုင်တယ်ပေါ့။လူလိုမှနတ်လိုတယ်ဆို
Erelu, logama, gumamiare, gumamiarane, mesiulu, biolumiau, gumamia vene sinirari, logama, miaji shiribo. Go net go bawunjin, suraha. Go at lilies as a sasami swing, duro ale piambiro, lilies as a sasanare, duro surepo, no? Dajamu, she always mina, mini. Puso padare, Diane, you knew that. Plina sari, pide, Erelu, pini, the Yankalabalo, Wissinanganoji, a cheap one to ten the Umabe. Peroma, so, ma'am, hope who? Yes, of ya, Dilu Hora. Oh, no. Now, Sonjaro. Wissinanganoji, ma. Two charge yak up by the cushy, don't say. Turo sin, turo mieti. Wissinangano, Yashi lamesui. A leapy jar. Yandangari, Turozini, Yana Boguri,
จั่วลาบีส่วนวิสิณังกันเนาะจี้ก็อลีเป้เด้ซ่องช่องเด้ตรอกาวนี่ต้อเด้มานี่จ้ะเด้สร้ะคําอ้ายต้อเด้มาตากาวตางแห่ตริษันนี่โอ้บ่เป็ดขัดผู้เป็ดขัดเด้มูซูรีบ่ตั้วผู้ต้อรีเบ้แม่เป้ทาพี่รอตรอกาวนี่สิทธิ์ชั้นน่ะอ๋องทาเด้มะลาเด้เด้ตรอกาวนี่ลาผู้เผ็ดขอเด้ลาบีดาตรอกาวนี่สิทธิ์ชั้นน่ะอ๋องทาเด้ซ่องช่องอกาวยฤทธิ์เป้ทา วิสิณังกันเนาะจี้ก็ตะแก้ก็ตูรอเส้นนี่ตูรอเม็ดดิเตยธรรมฮ้อเปียวพี่รอซ้อมช่องไหนเนี่ยสมมาออหาราไปไหนเนี่ยทุกยะเตตูรอกาวนี่ทุกยานดาปกโกฤดิโซว่าวิสิณังกันเนาะจี้ก็ยောက်ๆพี่รอลาวิสิณังกันยောက်ลาได้ปกโกฤดิก็แลเปี่ยวม้วยจ้ะเมียผู้ได้ปกโกฤดิก็แลวิสิณังกันเนาะจี้เนี่ย ချင်းညိုလေးစားမှုကိုကြားရတဲ့အခါမှာဝိစီနိုင်ငံတော်ကြီးကိုစိတ်ဝင်စားပြီးတော့လာကြတယ်အဲ့ဒါလို့ဝိစီနိုင်ငံတော်ရဲ့အနီးမှာရဟန္တာပုဂ္ဂိုလ်တွေဟာရောက်ရှိပြီးတော့သူတော်ကောင်းတွေနေထိုင်တော့ဘာဖြစ်လဲဆိုရင်သူတော်ကောင်းတွေကိုအကြောင်းပြုပြီးတော့နတ်တွေကလည်းပဲဝိစီနိုင်ငံတော်ကြီးကိုလာပြီးစောင့်ရှောက်ကြတယ်ပေါ့နော်ဒါကအမြဲတမ်းထူးဆန်းတယ်ဒီအတွေ့အကြုံက ဒီပြောလို့တော့ယုံကြည်မှယုံမယ်ကိုတွေးမဟုတ်ရင်လူတွေကမျက်စိကမမြင်ရရင်မယုံဘူးလို့ဒီလိုဆုံးလေးရှိကြတယ်ဘုန်းကြီးတို့ကိုတွေးတစ်ခုပြောပြမယ်ဆိုရင်စကိုင်းတောင်ရုံမှာနေရာတစ်ခုအဲ့ဒီနေရာတစ်ခုဟာညနေချိန်သွားလို့ရှိရင်ဘယ်သူပဲဖြစ်ဖြစ်စက်သိမ်းထားတယ်နော်အဲ့ဒီနေရာကြီးစက်သိမ်းထားတယ်သွားတဲ့အခါမှာရောက်လာတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်း အဲ့ဒီနေရာကိုကြည့်လို့ရှိရင်စိတ်ရှင်လန်းမှုတွေမဖြစ်ကြဘူးတုတ်တန်တစသင်္ချိုင်းဝသွားတယ်လို့စိတ်ထဲမှာခံစားရမှုကြီးတစ်မျိုးရှိတယ်ပေါ့ဒါကဒီတတိထားတတ်တဲ့ပုဂ္ဂိုလ်တွေဟာနေရာတစ်ခုနဲ့ပတ်သက်လာလို့ကိုရောက်သွားတဲ့နေရာတစ်ခုရဲ့စိတ်ထဲမှာခံစားမှုလေးတွေကရှိတတ်တယ်ပေါ့နော်အမှန်တမဲ့မနေဘဲနဲ့ကြည့်မယ်ဆိုရင်စိတ်ရဲ့ခံစားမှုလေးတွေရှိတယ်မြို့ရဲပဲဖြစ်
စိတ်ထဲမှာရှင်လန်းတက်ကြွစရာမရှိဘူးနေခြင်းစရာမကောင်းဘူးဆိုတာမျိုးတွေလေရှန်ကုန်မျိုးတွေမှာတောင်ရှိတာပဲပေါ့အဲ့ဒါမျိုးလို့စကိုင်းမှာကြုံတွေ့နေရတဲ့အဲ့ဒီနေရာကိုနောက်ပိုင်းကျတော့ဘောရိပင်စိုက်ပြီးတော့ကိုယ်ွယ်လိုက်တဲ့အခါမှာဘောရိပင်စိုက်တာကိုအကြောင်းပြုပြီးတော့နတ်ကောင်းနတ်မြတ်တွေရောက်လာလို့နဲ့တွေ့တယ်မျက်စိကတော့မြင်ရတာမဟုတ်ဘောရိပင်စိုက်တဲ့နောက်ပိုင်းမှာဖ
ဒီစိတ်ထဲမှာခံစားလာရတယ်ပေါ့လူရဲ့စိတ်ထဲမှာဖြစ်တာကိုပြောပြတာเนาะတာယာဂျီနူးဝင်နေရာလေးတခုဖြစ်လာအဲ့တော့ဒီလိုနေရာမျိုးတွေဟာမကောင်းဆုံးဝါးတွေရှိနေပြီဆိုလို့ရှင်စိတ်ထဲမှာညစ်ညူးစရာမျိုးတွေခံစားရတယ်ဘုန်းကြီးတို့60တခုနဲ့ကထောင်960တခုနဲ့ကမလေးရှားနိုင်ငံရောက်သွားတော့ဓမ္မဆာလာလို့ဆိုတဲ့ရပ်ွက် အဲ့ဒီဓမ္မဆာလာဆိုတဲ့ရပ်ွက်မှာအိမ်နံပါတ်96ကိုဆိုပြီးတော့အတိတ္တကာတွေကလိုက်ပို့တယ်အဲ့ဒီမှာတဲခိုးတော့အိမ်ကတော့အိမ်ကြီးအိမ်ကောင်းပဲဒါပေမဲ့လူမနေဘူးဘာဝန်းကျင်အိမ်နေရာတထေးတွေကြီးပဲကုန်းတော့အိမ်တမ်းမနေရလဲကောင်းတယ်သို့တော့အိမ်ကြီးကြီးလိုက်တဲ့အခါဘယ်သူမှမနေတော့ရောက်သွားလိုက်တာနဲ့တပြိုင်နက်အဲ့ဒီအိမ်ကြီးကြီးပြီးတော့ဒီအိမ်ကြီးက ဒီလို66ကကကြီးဖြစ်နေတာဘာဖြစ်လို့ပါလဲတဆေ6တဲ့ဂိုးဆောက်ကြီးများလာလို့စိတ်ထဲမှာဒီလိုဖြစ်တယ်နော်ဂိုးဆောက်ကြီးနဲ့တူပါတယ်လို့စိတ်ထဲမှာဒီလိုဖြစ်ပြီးတော့ပျိတ်တွေပါတွေရွတ်အဖော်ရန်အနှမနဲ့အဲ့ဒီမှာညအိတ်ဘာဖြစ်လဲဆိုတော့ဘာမှတော့မဖြစ်ဘူးအိတ်နေညမှာဘာမှမဖြစ်ဘူးတခါမှလည်းမရောက်ဘူးတဲ့နေရာဆိုတော့အဲ့ဒီမှာအိတ်ပြီ မနေ့ကျတော့ထူးထူးခြားခြားပါဖြစ်လဲလို့ဆိုလို့ရှင်တွိုင်းလိုက်တဲ့ဝင်မျက်နှာပါတက်တက်ပြီးပြန်ထွက်လာတဲ့အခါကျတော့အဲ့တွိုင်းလက်တကားကဘူသီးနဲ့ပိတ်တဲ့တကားမျိုးအဲ့ဒီတကားကလေးမတိုက်ဖက်နဲ့ကြွီကနဲ့မြည်ပြီးတော့တကားကချောင်းကနဲ့ကြာသွားအထဲထဲကတော့ခတ်ပြီးသားဖြစ်သွားတယ်အဲ့ဒါတော့ထူးထူးဆန်းဆန်းတွေ့ရတယ်တော့ရှာပြီးတော့ဖွင့်ယူရတယ်
ကိုယ်ကိုယ်တိုင်လည်းဘူဒီကိုနှိပ်ခဲ့တာမဟုတ်ဘူးပြင်မဲ့ထွက်လိုက်တာထွက်ပြီးကရှိသေးတယ်တခါကတယောက်ယောက်ကဆွဲပိတ်တယ်လို့ပိတ်လိုက်တာပိတ်ပြီးတော့အထဲထဲမှာချက်ကြသွားတယ်အဲ့ဒါနဲ့မသင်္ဃာလို့အာယုံဆုံးစားတဲ့အခါအဲ့ဒီအိမ်ကပြင်းတော့အိမ်ကိုသွားတော့အဲ့ဒီဒီအိမ်ကြီးကညာကတဲတဲ့အိမ်ကြီးကခိုးဆောင်ကြီးလာလို့ဆိုဟုတ်တယ်တဲ့အဲ့ကြတော့ အင်းရှင်ယောက်ျားဟာအဲ့ဒီမှာတေဆုံးသွားရင်ကနေပြီးတော့မိသားစုတွေကမနေရတော့မနေရတာဘာဖြစ်လို့လို့ဆိုရင်ညမီးတွေပိတ်ထားရင်သူကမီးဖွင့်တယ်တယ်လီဖုန်းညမြည်ခြင်းမြည်တယ်တယ်လီဖုန်းအတန်တွေကြားရင်ကြားတယ်တော့ကြမဖွင့်မဲနဲ့တယ်လီဗီရှင်းကြီးကပွင့်ရင်ပွင့်လာတယ်မီးဖွင့်ထားရာကနေပိတ်ချင်ပိတ်သွားတယ်အဲ့ဒါလိုလူတယောက်ကလုံနေတယ်လို့ညင်းနေရတော့အင်းရှင်တွေကမနေရတော့တခြားပြောင်းသွားတယ်တဲ
ထားလိုက်တာပဲအဲ့တော့ဘုန်းကြီးတို့တညနေခဲ့ဘူးတဲ့ပေါ့အဲ့တော့အဲ့လိုဖြစ်တာเนาะအဲ့တော့နေရာဌာနဆိုတာဒီလိုပဲဖြစ်တတ်တယ်အေးဒါကြောင့်မို့နေရာဌာနနဲ့ပတ်သက်ပြီးတော့ထူးခြားမှုသူတော်ကောင်းတွေလာပြီဆိုတဲ့အခါမှာစိတ်ချနှူးဖွယ်ရတွေကအလိုလိုဖြစ်လာတတ်တယ်ပေါ့ဘုန်းကြီးတွေလာလို့ရှိရင်တော့အဲ့ဒီအိမ်ကတဆေမချောက်ဘူးတဲ့ ဟုတ်တော့ကြားတယ်ယဟန်တန်ဃာတွေတော့တဲရင်တော့သူကယဟန်တန်ဃာတွေတော့ချီညိုလေးစားတယ်တဲ့မချောက်လန့်ဘူးတာမအဲ့တဲ့တယောက်သွားတိတ်လို့ကတော့ညအဲ့ရမယ်မထင်ねသူကလိရာနဲ့ဒုက္ခရောက်အဲ့လိုအဲ့လိုဟာကိုကိုရီးကြုံနေဘူးတဲ့ပေါ့နော်အခုလဲဝိစီနိုင်ငံတော်ကြီးကိုရောက်ရှိလာကြတဲ့သူတော်စင်သူတော်ကောင်းတွေချမ်းမြတ်သာသာနေရအောင် သူတို့ကစီမံရတယ်တရားနဲ့ညီတဲ့အဆောင်အရှောက်တွေပေးထားတယ်မလာသေးတဲ့မရောက်လာသေးတဲ့ပုဂ္ဂိုလ်တွေရောက်လာဖို့ရောက်လာပြီးသားတွေပုဂ္ဂိုလ်တွေပျော်ပျော်မွေ့မွေ့နေဖို့ဆိုပြီးတော့စီမံဆောင်ရွက်ပေးကြတယ်အဲ့တော့ကြောင့်မို့ဝိဇ္ဇီနိုင်ငံတော်ကြီးကနာမည်ကြီးတဲ့ပေါ့အာဏာနာဂနိခေတ်ဟာလည်းပဲဝိဇ္ဇီနိုင်ငံတော်ကြီးမှာမလာသေးတဲ့သူတော်စင်တွေလာပြီးလာပြီးသားသူတော်စင်တွေပျော်မွေ
ဝိဇ္ဇီနိုင်ငံတော်ကြီးကိုဘယ်သူမှမဖြတ်စီးနိုင်ပါဘူးကြီးပွားတိုးတက်နေဦးမှာပါပဲလို့အားလုံးခုနှစ်ချက်မြတ်စွာဘုရားကရှန္ဒနာနဲ့ပြောတာပြောလိုက်တော့ဘုဒ္ဓကာရအမကြီးကနားဆိုင်ပြီးထောင်းနေတာလေနားထောင်နေတာသူ့ကိုတော့မြတ်စွာဘုရားတိုက်ရိုက်မပြောသူလာဆုံးသန်းတာလေဖရာဘာပြောလဲဆိုတာသိချင်တာအဲ့တော့မြတ်စွာဘုရားက ဝိဇ္ဇီနိုင်ငံတော်ကြီးကိုမင်းတို့တိုက်လို့မရပါဘူးဆိုတဲ့ပုံစံမျိုးပြောတာပဲเนาะအဲ့တော့သူကလူပါဆိုတော့သူကအကင်းပါတဲ့လူနားလေသွားတယ်အဲ့ဒီကြတော့မှခုနှစ်ချက်တိအောင်ပြောပြီးတော့မြတ်စွာဘုရားကဝတ္တကာရပုံနာပဲလှဲ့ပြီးတော့ဝတ္တကာရအမကြီးဝိဇ္ဇီမင်းနေရာဟောဒီအပရိဟာနိယတရားခုနှစ်ပါးကို ထိမ့်သိမ်းစောင့်ရှောက်နေသည်များကလပ်ပတ်လို့ဒီအပရိဟာနိယတရားတွေပေါ်မှာသူတို့ရှင်းသုံးနေသည်များကလပ်ပတ်လို့အပရိဟာနိယတရားတွေကဝိဇ္ဇီနိုင်ငံတော်ကြီးမှာရှင်းသန်းနေသည်များကလပ်ပတ်လို့ဝိဇ္ဇီနိုင်ငံတော်ကြီးကိုဝိဇ္ဇီနိုင်ငံတော်ကြီးကကြီးပွားနေဦးမှာပါပဲလို့အဲ့ဒီကြတော့မှဝတ္တကာရပဲခုလှဲ့ပြီးမြတ်စွာဘုရားပြောလိုက်တာပြောလိုက်တော့ဝတ္တကာရအမတ်ချုပ်ကြီးကဘာပြောတော့ အရှင်ဘုရားတဲ့ခုနှစ်ချက်လုံးမပြောပါနဲ့တစ်ချက်နဲ့တည်းပဲကြီးပွားနိုင်ပါတယ်တဲ့သူတို့နော်အမြဲတမ်းတိုင်မင်းညှိနှိုင်းပြီးတွေးဆုံနေတာဒီတစ်ခုတည်းနဲ့ပဲကြီးပွားနိုင်ပါတယ်ဒီခုနှစ်ချက်တည်းကတစ်ချက်နဲ့တည်းပဲကြီးပွားနိုင်ပါခုနှစ်ချက်လုံးဆိုတော့ဘယ်ပြောဘယ်ကောင်းမလို့ဘုရားတဲ့ဝိဇ္ဇီနိုင်ငံတော်ကြီးကြီးပွားမယ်ဆိုတာသိကြပါတယ်အဲ့တော့အဇန္တသမင်းကြီးကဝိဇ္
ဝိဇိနိုင်ငံတွေကိုဖြားယောင်းသွေးဆောင်ခြင်းဝိဇိနိုင်ငံသားတွေဝိဇိနိုင်ငံတော်တွေစိတ်ဝမ်းကွဲသွားအောင်ဝိဇိမင်းတွေအချင်းချင်းစိတ်ဝမ်းကွဲအောင်လုပ်တဲ့နေ့ကလွယ်လို့တခြားနေ့နဲ့ဝိဇိနိုင်ငံကြီးကိုကျူးကျော်လို့မရနိုင်ဘူးဆိုတာသူဆုံးဖြတ်သွား
အဲ့ဒီနီးကမြတ်စွာဘုရားပြောလိုက်တဲ့စကားပေါ်မှာသူကကောက်ချက်ချတယ်လေမြတ်စွာဘုရားကဒီလိုညင်ညွတ်နေတဲ့မြတ်မင်းဘယ်တော့မှဝိသိဏံကညောကြီးကပြုတ်ကွဲမှာမဟုတ်ဘူးစစ်တိုက်လို့နိုင်မှာမဟုတ်ဘူးလို့ဆိုတဲ့စကားကိုမြတ်စွာဘုရားတော်ခွင့်ပြပြောလိုက်တာပဲတော်ခွင့်ပြောလိုက်တဲ့ကသူကနီးရသွားတယ်ရှန်သူအောင်မိုးရအတွက်နီးလန်းနေကလေးမျိုးရှိတာအဲ့ဒါကိုဥပယလို့ခေါ်တယ် နီလန်၄တွင်နဲ့ရှေ့ကလုံးလေးရှိတယ်။တခုကဌာနဥပေဝိကြေးဌာနပေးပြီးတော့စီယုံပြီးသိမ့်သွင်းတဲ့နေရာတခု။ထောက်ကူတွေပေးပြီးတော့စီရင်သိမ့်သွင်းတာနော်။ပစ္စည်းတွေပေးတဖြည်းဖြည်းစီးပွားရေးနဲ့လက်ဝကြီးအုပ်လာတဲ့ဟာမျိုးဌာနဥပေလို့ခေါ်တယ်။ဒါလည်းသတိထားစရာပဲနော်။သတိထားစရာပဲဌာနဥပေ။နောက်တစ်ခုကတော့ဒန္တဥပေဖြစ်တဲ့နေခတ်ပြီးတော့ ညမနိုင်စက်တဲ့နီးနဲ့လောက်တယ်နောက်တနည်းကတော့ငင်းချမ်းရေးစကားဆိုတဲ့တာမဥပ္ပေနောက်တနည်းကတော့ဘာလို့ဆိုရင်ဗေဒဥပ္ပေအချင်းချင်းစိတ်ဝမ်းကွဲသွားအောင်ဝင်ရောက်ပြီးတော့လှုပ်တာယူနီတီကိုပျက်စီးသွားအောင်လှုပ်တာပေါ့သွေးကွဲအောင်ဝင်ပြီးတော့သွေးခွဲတာဗြိတိရှားက မြန်မာနိုင်ငံကိုဝင်ရောက်ပြီးသိမ့်ပိုက်တဲ့အချိန်တို့အိန္ဒိယနိုင်ငံကိုသိမ့်ပိုက်တဲ့အချိန်တို့အဲ့ဒီစနစ်နဲ့သွားတာနိုင်ငံအသေးလေးတွေဒေသအသေးလေးတွေကိုမင်းတွေကအမျိုးမျိုးရှိတာဟုတ်အဲ့ဒီမှာဒေသဆိုင်ရာမင်းလေးတွေဒီမင်းနဲ့ပေါင်းပြီးဟိုမင်းနဲ့မတက်အောင်လုပ်တယ်ရံဖြစ်အောင်လုပ်တယ်အားနေပြီဆိုတဲ့အခါကျတော့နှုတ်ဦးလုံးသိမ့်လိုက်တယ်ဗေဒဥပ္ပေလို့ခေါ်တယ်ဟော
lu kho de a lo vedangara ji ya taw pao twa de tu a bheda upe ni ne be phit si wisi nangan tu nangan da de ko phya yang twei saung pi lo si yong ne ni ne phit si di ni na ni ga lwe pi lo chu chaw tai khai che mong ne sit myo ne ya lo wisi nangan daw ji ko nai aw tai nai ma ma hou phu so a tu song phyat twa အဲ့တော့ဒီနေ့ရအောင်မြတ်စွာဘုရားကဘာလို့ပြောလိုက်တာလဲရှောင်းလွဲလို့မရဘူးလေမြတ်စွာဘုရားကဘာလို့ပြောလိုက်တာတုံးလို့ဆိုတော့ဒီဖျားဆိုတာတရားရည်ရဲ့အကျိုးစီးပွားကိုလူလာတာမဟုတ်လားအကယ်၍အစံတသက်ကနေပြီးတော့မြတ်စွာဘုရားကဝိဇိနိုင်ငံတော်ကြီးကိုကျူးကျော်လို့မရဘူးသူတို့ညီညွတ်နေတဲ့မြန်ကလည်းပါလုံး ကျူးကျော်တိုက်ခိုက်တဲ့စစ်ပွဲဟာမနိုင်နိုင်ဘူးလို့ဒီလိုပြောပေမဲ့လို့ဒီအကယ်၍သာအစာတသက်ကဝင်ရောက်ပြီးတိုက်ခိုက်ချိန်မုံးမယ်ဆိုရင်နှစ်ဖက်စစ်ပွဲကြီးကအကြီးကျယ်ဖြစ်ပြီးတော့မကရအလူတွေလည်းသေးပါပဲဝိစီနိုင်ငံအလူတွေလည်းသေးကြမှာပဲစစ်ပွဲကြီးဖြစ်ပြီးဆိုရင်ဘယ်သူကတတ်တာမှာမဟုတ်ဘူးလေအဲ့ဒီစစ်ပွဲကြီးရှောင်းလွဲစေဖို့အတွက်မြတ်စွာဘုရားကဒီနည်းကိုပြောလို
Lubiora, no? Wizzy Nanganari, Ninu did them yap, Beloma, Jujo, Luyama, Mofu. Wizzy Nangani, Wizzy Nanganari, Ninu did them yakalabalu, Jujo, Sinne, Maomi Nai Mulu. So that David knew they out as a cow, Biora ha. Yes, of Yan in it. As at the Dagaro, the need to change, and Jujo, my dejari. Some such a chat have it, do Dalo Miau. Do a Jujo, Dakai Biro, Wizzy, go Chimoma, dejani. Do a NRG and Nanga need a cupshita. Oh. Wizzy got dining to dine him, eh? The as under the Menga, Inga dine and Margara dines on Nanga near Bochi depo. Nanga near Bochiro, we did an alle bo danine, no? Sit in alle bochi mare. We are Jujo Dakai Lucy, no Uzalo had the Jibyasim. Adoga many calling us if we're Senoreka, Luna dainty. Eddie Kicker, no? Luna dainty. Eddie now calling us it, where you go, Senorebi, Adoga many a cemetery dog. Two Tamadoga, Dianeve, on it, Tamawizia, Dianeve, on it, Nisanego, don't know me, Sinem. And now you are a load of woos of down we are yard. Luna day, that ya can't, eh? Three chong see daughter. A good leve. A game that wizzy nanganigo, Jujo, Dakai, my solution.
ဝိစီရီလည်းမသက်တာဘူးအစတသမင်းလည်းမသက်တာဘူးနှုတ်နှဝဒုက္ခရောက်ကြမှာပေါ့နော်အဲ့ဒါကိုမြတ်စွာဘုရားရှောင်လွဲစီလို့တဲ့မဟာကရုဏာနဲ့အခုဝိစီရီညီညွတ်နေတဲ့မြန်ကလပ်ပါလုံးကျူးကျော်တဲ့စစ်ပွဲနဲ့မအောင်နိုင်ဘူးလို့ဒီလိုပြောတာနော်ပြောလိုက်တဲ့အခါကျတော့ဝိတ္တံကရကနားလေသွားတယ်အဲ့ဒီနားလေသွားသည့်အတွက်ကြောင့်ဘယ်လိုအကျိုးရှိတယ်လို့မေးရမယ်ဆိုရင် ဆိုပါစို့ဆရာဝန်တယောက်ဟာလူနာတယောက်ကိုကုလို့မရတော့ဘူးဒီယောဂါကုမရဘူးဆိုရင်မလုပ်တတ်တာတဲ့စီတော့လုပ်ပြရမှာဟုတ်ကဲ့လားကင်ဆာယောဂါတို့လို့အင်ကျူရီဘောဖြစ်နေပြီဆိုလို့ရှိရင်မလုပ်တော့တတ်တာတဲ့စီပဲလုပ်ပြရမြတ်စွာဘုရားကလည်းထုတ်တူပဲအစားတသက်ရဲ့ကျူးကျော်တဲ့စစ်ပွဲကြီးကရှောင်လွဲလို့မရနိုင်တော့ဘူးအကယ်၍ကျူးကျော်လို့ရှိရင်နှုတ်နှဝဒုက္ခရောက်ကြမယ် အများကြီးတေချေပျက်စီးကြမယ်ဆိုတာအဲ့ဒါကိုရှောင်လွဲဖို့အရာအတွက်မြတ်စွာဘုရားကမလုပ်တော့ဆိုရင်ဒီလိုလုပ်လို့မရဘူးဆိုတဲ့နည်းကိုပြောပြီးတော့တဖြည်းဖြည်းဝိစီတွေကိုသွေးကွဲအောင်လုပ်ပြီးမှသာလင်ဝိစီနိုင်ငံတော်ကြီးကိုအနိုင်ယူနိုင်တယ်လို့ဆိုတဲ့နည်းဟာမြတ်စွာဘုရားစကားအရသူနားလည်သွားတာလေအဲ့ဒီလိုနားလည်သွားခြင်းအဖြစ်ဝိစီနိုင်ငံတော်ကြီးကမြတ်စွာဘုရားရှိနေတဲ့အချိန်မှာမပျက်စီး
That's why we are bringing one Sambima, Zadadaya, Jujo Sibwea, nine daughter. Payashi needed a chima, whizzing and all year, maybe a CD. That's why we are let the dog send a shisoro. No, now Nanila where she don't go. At a whizzy Nangano year, Nanit don't it. E Chanyan at Duruha. Sintang went ya thought. That's why we are the Abrihani and the Ari who hot hardy treasure. ဖြည့်ရှင်လို့မရတဲ့ပြဿနာဆိုလို့ရှိရင်တတ္တာကွင်းရတဲ့နီးစနစ်ကိုပေးတာဟာဒါမှန်ကန်တယ်လို့ပြောအောင်ပါဖြည့်လို့မရဘူးဆိုရင်တတ္တာရဲ့နီးစနစ်ကိုညွန်ပြအဲ့တော့မြတ်စွာဘုရားကိုယ်တိုင်ပါဝင်ပတ်သက်တဲ့သဘောမျိုးပြောတာမဟုတ်ဘဲနဲ့ဝိဇိနိုင်ငံတော်ကြီးညီညွတ်နေတဲ့မြတ်ကျူးကျော်တိုက်ပွဲကျူးကျော်စစ်ပွဲဆင်နွှဲပြီးတော့ချေမုန်းလို့မရဘူးလို့ပြောသည့်အတွက်ကြောင့်ဝိဇ
ဝိသုနိုင်ငံတော်ကြီးကိုဝင်ရောက်ပြီးတော့ဖြုတ်ခွဲတော့တာပဲသူကလီဆယ်ပြီးတော့ဖြုတ်ခွဲတာဝိသုနိုင်ငံတော်ကြီးကိုတိုက်မယ်လို့အစတတကလူသည်တင်ရှားပြောတဲ့အခါမှာဝိသကာရကကန့်ကွက်တယ်ပေါ့ရှင်မင်းကြီးမတိုက်တဲ့မူဝိသုနိုင်ငံတော်ကြီးကအမှန်တမ်းအကောင်းတယ်အဲ့လို တို့တော်ထဲမှာကန့်ကွက်ရမလားလို့ဆိုပြီးတော့ဝိသကာရကြီးကိုမောင်းထုတ်တယ်ပေါ့ပရိယဆင်တာပရိယဆင်တာဝိသကာရကြီးကိုနှင်ထုတ်လိုက်တာနှင်ထုတ်လိုက်ပြီးတော့သူကပဲရောက်သွားတော့ဆိုအဲ့ဝိသုနိုင်ငံတော်ရောက်သွားတယ်တကယ်ကိုအမတ်ချုပ်ကြီးနော်ဝန်ကြီးချုပ်ကကန့်ကွက်တယ်ကန့်ကွက်တယ်ဆိုတာကိုဝိသုနိုင်ငံအလူတွေအကုန်သိတယ်သူတို့နိုင်ငံကိုဇာတသားကစစ်တိုက်မယ်ဆိုတာကိုသူကကန့်ကွက်လို့ စစ်မလို့ဖြစ်တာလို့ဆိုသူကန့်ွက်လို့သူ့ကိုနှင်ထုတ်တယ်ဆိုပြီးတော့အရင်သွင်းတာပေါ့လေဝိသုနိုင်ငံလည်းရောက်သွားရောသူ့ကိုဆရာတင်ကြတယ်ပေါ့သူ့စီမှာပညာတင်ကြတယ်မင်းကြီးမင်းသားတွေသူကလည်းပညာတတ်တယ်တန်ရေးပြီးအမှန်တမ်းလိမ္မာပန်းတတ်တော့ဟန်ဆောင်ပန်းဆောင်ကောင်းပြီးတော့ပညာသင်ကြပြီးနောက်ပိုင်းကျတော့တယောက်နဲ့တယောက်မတက်အောင်သူကဝိသကာရခြေထိုးတယ်ဆိုတာကြားဘူးကြတယ်မဟုတ်လား ဝိသကာရခုံးတိုက်တာဘလို့ခုံးတိုက်တုံဆိုရင်သူကရှင်းရှင်းလေးပဲသူခုံးတိုက်တာမင်းသားတွေပညာသင်ပြီးတော့ပြန်လာတဲ့အခါတော့သူ့ပေါ်မှာယုံကြည်စိတ်ချလာတဲ့အခါမှာဘာပြောတော့မေးတယ်မင်းသမင်းစားပြီလားတူတူလေးမေးတာသမင်းစားပြီလားစားပြီပြီဘာနဲ့စားတာလဲဘလို့ပြောပြီးတော့လွှတ်လိုက်ဟိုတယောက်ထသွားတော့ဘေးတယောက်ကမြင်တယ်မင်းကိုဆရာကြီးကဘာပြောတော့ ဘာမှဟုတ်ပါဘူးကွာငါသမင်းစားပြီလားမေးတာဆိုဟာဒီကောင်မဟုတ်ဘူးတူတူတူနဲ့တခုတော့ဖြစ်လိမ့်မယ်ဘေးကလူကတန်တရားဖြစ်လာအောင်လုပ်တာနော်တန်တရားဖြစ်လာအောင်လုပ်တာစပြီတန်တရားဖြစ်လာပြီဒီကောင်အမှန်မပြောဘူးနောက်တစ်ယောက်ကျတော့တဖြည်းဖြည်းနဲ့အဲ့ဒါလို့တဦးနဲ့တဦးတန်တရားဝင်လာအောင်လုပ်ပြီးတော့မင်းဒုက္ခရောက်နေတယ်ဆိုပါလားဘယ်သူကပြောတာလဲ
ကိုလေးဆွေမင်းကငါ့ကိုပြောတယ်မင်းဒုက္ခရောက်တယ်ဟာဒီကောင်ငါမဟုတ်တာတွေပြောနေပါလားဆိုဟောစိတ်ဝမ်းတွေကွဲလာနောက်တယောက်ကြတော့ဒီကမင်းကမဟုတ်တာတွေဘာတွေလုပ်တယ်လို့ဟိုလူတယောက်ကငါပြောပါလားဆိုတယောက်နဲ့တယောက်မတက်အောင်အဲ့ဒီလိုဂုံးတိုက်တဲ့စကားတွေသူလို့သူလို့ထင်းလာအောင်ဝင်ပြီးတော့တတ်ရှူတာတွေလုပ်လာတဲ့အခါကျတော့ဝိစီနိုင်ငံတော်ကြီးကပြုတ်ကွဲသွားတာလူတွေကတယောက်နဲ့တယောက်မ
ဝိဇ္ဇိနိုင်ငံတော်ကြီးဟာပြိုကွဲပြီးတော့သွားတယ်အဲ့ဒီနေ့ဖျားပရိနိဗ္ဗာန်စံပြီးတော့မှပြိုကွဲသွားတာရသော်ဘုရားသခင်ကိုရောမြတ်လက်ထက်မှာတော့ဝိဇ္ဇိနိုင်ငံတော်ကြီးဟာရှင်သန်နေတော့မယ်အဲ့ဒါဟာရသော်ဘုရားသခင်ကိုရောမြတ်ရဲ့လောကသားတို့အတွက်ဆောင်ရွက်လုပ်ကင်ပေးမှုပဲဖြစ်တယ်ပေါ့လုံးဝစစ်ပွဲကြီးတွေရုပ်သိမ်းတော့အောင်မတတ်နိုင်တော့လဲပဲဒါကဖျားပဲကဘယ်လိုပဲ
Malaybe. Malina de Boguri Vega. Lina Mahodi Dreja. Sipwari with Shang Shang, Lona. Totole Tataya, Tata Chang, Yas of Yarikin Guramyaga. A Gija, Dakai, Sipwari with Shang Shazibi. Don't need them, ya, Wizinang and Oji Shintan Guinya. So you don't move it up today. Loga Daru, Yaburai, Chuban Jeha. Even Dama, อ้ออวยากาวเนสุดาหูมัตตานายุจาบิยะพุทธาหูจิญโญลีซาจาเดพุทธบาตาဝင်ตุรสินุอณีเนมิมิโรโกไรหาแลเวยัสสะพะยาทะคินเยจุบันอัธุชะติติสินาแลปิรพุทธะเยคงโกอายุปิกาจินูวันตาเดปิติสิทธิဖြစ်နိုင်ကြပါစေကုန်တည်း Mida boya, tadawa miyazwa, piyangwa, chanda javazi, tadawa miyazwa, piyangwa, chanda javazi, midayi jam, tungapsham, Ninjan Javazi Midai Jam Tungapsham Ninjan Javazi Eshi Jamma Sichanda Duya Sanda Pivazi Eshi Jamma Sichanda Duya Sanda Jivazi Polanda Duka Pingasa Mida Pone Du Dingama Manodra Dita Vidam Bawayan Du Dukandaka Mida Pone Du Dingama Subambu Amida Dahu Yam Yu Bawing Wilamini Yam Yin Shayo Bonson Yajin Yam Tavidan Jume Odo Nozomiazo Tadua Doi Manodra di Mimapusin, Eji Lindi, Yazin Ji Din, Saint Alodi Hudo, Ye, I need Dwinite. Duka Bingaza, Saint Aura, Imia Jida, Daya Buenlan Chanda, Duka di Hudo, Gubodra, Javanodi, Polanda Wanda Shim, you Womo Lulia, Jinu, where Joe, Pubuena, Goni, Shibi, Dukanaga, Lee, all leader, Yoshe, Dimjan, Bidi di Hudo, Yananodi. Bawa yandu kaunzwa medwi chayla yi nija bhaase kundadi.